ทีนี้ท่านอะไรตะเกียนนัทเอาไงอะเช้าสันนิคุณเนี่ยก็จะตะเกียนท่านต้องยังชื่อเสียงคือตะเกียนนัทเอาเนี่ยเสียชีพสมมติเราพิจารณาเนี่ยมันหน่วยบาลานซ์ตัวเนี่ยเท่าจานิยาเช่นเช่นมาที่มีอาการเกิดที่ไม่ขับที่ ทารีอาตงจุไลอยู่เนี่ยอัลลาบาโปลาเลยไอ้ที่อัลลาบาเรียอารมณ์ที่เดทได้ไหมนายอันเน่งไงไปจ้าวเลยคาร์เรปเจนแล้วอะไรสเปนเดเลปเจนแล้วอะไรเมคอัพเดเลปเจนแล้วอะไรเมคอัพอาร์ติสต์ไอ้ยันจวนเจนเนี่ยทำให้ทุกเพียงเนี่ยฮะอาจารย์มาแข่งมาอาจารย์มาแข่งเนมกูบ่เนาะ เนมกูไอ้ที่อัลลาห์ก็เนมกูแม็กซ์เนี่ยมาถ้าบ่มมาดีได้มาเล่ามาช้าถ้าบ่มกูจีได้สวยนะไอ้ที่อัลลาห์ก็มีเดียวอย่างดิลูชันหลุดเลยตัวดิลูชันหลุดเลยเสกุ เมื่อสิ้นเลือดก่อนเนาะที่ไอเดียละถ้าไม่แม่ไอเดียโอซานละลายเลยก็วุ่นเลยลูเรกูไรไอเดียไม่กลับละลายเลยทำเต็นท่าเลยลูเรกูไรตีดาวท่านนี่ได้เนี่ยได้เปลี่ยนไปหรอแต่ตัวนี้ละนี่ได้จะแต่ตัวนี้รีนิวล์อะไรก่อน ที่ได้ยินเนาะที่มาอีตอนนั้นอีซ่าแต่ขับยินท้ายแต่แต่ลงล้านนี่ตัวเทียร์ไปเอาสิโรพี่ก็เลยเซนเนจวัดเทนเนาะว่าซันนี่ซันโดเนี่ยอังกฤษตัวอะไรออสเตรเลียไอ้ตรงอ่ะยูจีเนี่ยคุยอยู่เนี่ยคุยเรามาพูดเรื่องนู่นเลยเทียร์ถ้าจูดินไปเรา happy birthday สุดาราลี ทำไมจอห์นเอฟเคนเนดีดูกูเมดอินดิวิดูแทนมาผมมามีดฮาร์ดฮาร์ดตัวมีดมีแจ็คเคนเนดีก็โชว์ลาแทนมาฟาร์เอ็กเคมาแล้วแต่ข้าราชการทำไมอ่ะตัวทำไมพี่เนี่ยตัวสาวเลยไปสรุปว่าอัลลาห์เป็นอะไรไม่พี่เลย ถ้าสูรุรักษ์นิสัยผิวพรรณอะไรที่ขันหักกูที่ละเทียร์ที่ตาลูเลนลูอับไปเลยลูเลนลูอับไปที่เอเจมาชีเดอัลลาบะเทียร์ที่พงน้ำมาชีเดไม่อัลลาห์ที่ทารีกูโบดะจังสารเทมาสอยน์ตาตีลานเนี่ยนั่งทารีที่ปัญญา ตบาวาเดียร์ดีกบายกูอัลลาห์เซนเนที่ได้มาเว้ยเอธิกส์ชีเดบุกูเอธิกส์วีออฟไลฟ์ที่ไล่ชีเดบุกูตุกันเลยเว้ยกบายกูอัลลาห์เพียงเนี่ยพัสกาพอดเตะพัสกาพอมาโคตรเอเตจีเดลูทามโอว่ากลิ้งตะโจจะกลิ้งเอลีดี ถ้าการงานจ้าโรไม่เข็นเล่าดีตรงนี้ดูเด็กคำนี้อะไรดีเพย์บีเลยกูอยากทำนี้อะไรเพย์บีอะไรเช่นเพย์บีไหนเนี่ยพวกกูแต่เพย์บีอะไรไม่สุดตีเลยเนี่ยเช่นเพย์บีเลยพวกกูเช่นทำเพย์บีเลยพวกกูที่มาลาไทยมาเนี่ยอะไรเพย์บีพวกกูไอ้พวกกูอะถ้าจะบิลล์อิโมชันตู้สิมาชี สิกขันสามุลลาตุสมาชิอังกฤษเนี่ยพี่เราตรีลิงก์อะอัตวาเป็นเนกมานมติเราขี้เลยเจเนกูโอ้อา
Asia, Europe, and Nathan Doji, Johnny, but never mummy. But mummy, Haro, Jew Lumu, Limianaya, Throke Lady at Amuabu Labo, no so yearly. Throwa, the Yuyo Ranga, she's on coma, Lutina, near Jerry Cutter, I'm a Kalidi, near Le Tepe Haro. Pomo ainya mania ya na bena ma shi ne ri tru a ainya o lo chin na tru booking lou tha nau cha kha cha ro ainya ma ya o ma ya kha cha ro airline staff de ya la bi ro phyaung phya pe de da le ho chi ho ne nia le le bi ro ya ma la tru ka Oh, I was not the loom. Lunch out at Cabo. I been a man, Limiane or Yara, a cleaner's room of chip. A shake so much, Hine, Lulia Buduma, Pema Beach. Hope it, but in Bound Nama needed Lua of Jomne. Erane, for more on a chin, a cool as who is watching, a two half chin ever. And near Bea Malama Beaula. And near payments and at the out have a chinity. Throughout Nayak Nakonduda. And Lucine, say him a home like Mosomjan. At an Droga, the airline staff net, she is on เนี่ยมันทําอีกขั้นจ้ะรอพ่อหมอวีลิ่งผิดแต่ผมชื่อเปียงไปขึ้นเนี่ยเลเวลขึ้นซะตรุเนี่ยลงเนี่ยมาชาตรีชาตรีขั้นจ้ะรอไม่เจอได้เป็นน่ะตรุอ่ะจิจิขั้นจ้ะรอพ่อหมอเจอเลยอ่ะคันเชนจ์ไอ้เปียงขั้นซะตรุมาอย่างกูเสร็จมันรีลีฟผิดตัวอย่างกูปอดอ่ะผมยังไม่รู้กูว่าไอ้ที่ขับไปลบ ไอ้ที่ขับไปลบไปแต่ช้าเฉยๆมาเลยเลี้ยงบ่มาตัวไอ้ตัวเท่าก็ไอ้ตัวเท่าไอ้ลูกโอ้โหลุเนียเจนไอ้เนียลุยอะไรเฉยๆเลยโลกแค่ไอ้ที่เฉยๆมาเราตัวพี่โยอิโมชันไม่ใช่หรอไอ้เฉยๆมากูหากูสบายพี่บ่เป็นลูกไอ้เราไปดูนี่ไอ้เราเนี่ยไอ้ที่ลูกเฉยๆมาไอ้ลูกฮาร์ลี ตุ้มยานจะลบไปเลยเรื่อยๆใส่เดี๋ยวมาเลยอาจารย์ไปปีที่เจ็ดอ๋อตัวพี่เดียวอิโมชันส์ที่เนี่ยมาปีที่เลี้ยงเราไปนั่นเลยสักรีไฟน์เราเลยอะไรอันนี้ไม่เอาบุกูตัวเลยพามามันเนี่ยหนาวพามามันเนี่ยหนาวเออยังงมอยู่เนี่ยเนี่ยส่วนที่มาเราหมดเราสั่งมาซีโร่ไม่ได้ตัดทันทีมาข้ามเอาหนา เชื่อลูเรื่องชีเดน่าลูเรื่องชีเดไอ้ที่เลี้ยงชีวิตเราคนแรงจะโอเวอร์คนอยู่ท้ายคนแรงเว้นไล่ที่แรงเว้นไอ้ลูกมันลบสูญเสียเนี่ยที่การเสียก็ emotional stability ชีไอ้ลูก stable ชีได้ขนาดเราตัวเล็กได้เล็กดีตัวมั่งเนี่ยก็ตัวมีอาวุธน่าเชื่อไม่เชื่อในมือเขาแล้วตัวมีอะไรช่วยชีวิตที่ด้านใน Eddie Alabamu, the team at Hammy, Mamma. Papa me and Onsoro. Go shame, Macalanca and Mount Ericari, Arabian, Amyasu Aramia, Neoni Macau, Eddie Adwidi, Eddie Onyedi, Image, ain't he there, Gomber? Ain't he there? Gaunet, driver in Yashi, the young Murema, Eddie down him of Jovenet. But two are option, Karima, Dote, Harry, but two are option, Kao, Belo, Nalo, Mounde, the Kushi, Internet, or Facebook, or Diet, I'm a beetle. A beetle. And I don't know. Negativity bias, negative jungle bear, who do a beetle, negative jungle bear, who mummy day, and need honey beetle, my twin name. That's how Tinina, the beauty of emotion, Tali, Oh, an agent, George.
ချင်းတော့ဒီမှာအဘိဓမ္မာဟိုတလောက်ထိအားပေးတဲ့အဘိဓမ္မာရတနာကရဖိမှန်တော်ကြီးမှာဟောရတဲ့ခါကျတော့ဒီကောင်းစီကိုဆွေးနွေးတဲ့ခါကျတော့အဘိဓမ္မာထဲမှာတင်းကြိုထဲမှာဆိုတာအဘိဓမ္မာသင်္ခါထဲမှာအဲစိတ်ရဲ့စိတ်ထဲမှာ emotion တွေ ဒီစတေတိတ်အားလုံး emotion လို့ပြောရင်52ခုရှိရင်အကောင်းက95ခုများတယ်23ခုရှိလုံးဝဆိုးတာ16ခုပဲရှိတယ်လုံးဝဆိုး16ခုရှိတယ်ကျန်တဲ့ဟာတွေကတော့ဟုတ်ဖက်လဲပါနိုင်တယ်ဒီဖက်လဲပါနိုင်တယ်ယူနီဗာဆယ်ခေါ်တာပညာတမနာပါဠိလို့ ကိုတတိရှိရင်အကောင်းဖြစ်သွားပြီးတော့တတိမရှိဘူးဆိုရင်အဆိုးပဲသွားဖြစ်သွားတဲ့စိတ်ခံစားမှုတွေကဆက်သုံးမျိုးလောက်ရှိတယ်အဲ့တော့အကောင်းနဲ့တလောက်များတာဘာဖြစ်လို့တနေ့တနေ့ကိုလူတူးနဲ့လူတူးမတူးနဲ့တူးပုံမှာအကောင်းပြောဖို့ positive emotion ကိုတရားနဲ့ရှယ်လို့ဘာလို့ခက်ခဲတာလို့ positive emotion ကိုခေါ်တယ်သောပနာစရတိ25ခုထဲမှာအကုန်လုံးမပြောပါအကုန်လုံးပြောရင်မိုးလင်းသွားမှာတခုနှစ်ခုပဲပထမဆုံးအရေးကြီးတာကယုံကြည်မှုပဲ belief ယုံကြည်မှုရှိရင်အရာရာ everything else falls into place ကျန်တဲ့အရာတွေကသူ့အတူဖြစ်လာတယ်ယုံကြည်မှုမရှိဘူးဆိုရင်သူ့မိသားရှင်ရဲ့တိတ်ဒီပင်ကမြတ်စွာဘုရားနဲ့တွေ့တဲ့ခါကျတော့အားကြပြီးတော့သူ့ကိုယ်သူယုံကြည်ဒီပင်ကမြတ်စွာဘုရားတော်ဖြစ်နိုင်သေးတာငါလည်းဖြစ်နိုင်တယ်အနာဂတ်ကိုကြည့်တယ်ဆိုရင်အနာဂတ်အကြောင်းတွေးတယ်ဆိုရင် ဘာဘာရယူမတ်ဟက်အဘီလီဖ်အဲ့ဒီယုံကြည်မှုပဲရှိရယုံကြည်မှုကနေပြီးတော့နောက်ပိုင်းအကြည့်တွေးတွေရှိလာပြီးတော့ဘီလီဖ်ကနေပြီးတော့ကွန်ဖီဒန့်ဖြစ်သွားတာအင်္ဂလိပ်လိုဆိုရင်တော့ပထမဆုံးကတော့အဲ့ဒီယုံကြည်မှုကသိအားမကောင်းသေးဘူးနောက်ပိုင်းကျတော့ပို့ပြီးတော့အားကောင်းလာတယ် confidence ဖြစ်တယ်ဆိုတာကကိုယ့်ကိုယုံကြည်တာကိုယ့်ကိုယုံကြည်ယုံကြည်တဲ့ပုဂ္ဂိုလ်နဲ့မယုံကြည်တဲ့ပုဂ္ဂိုလ်ဆိုယုံကြည်တဲ့ပုဂ္ဂိုလ်က stress နဲ့တယ်တရားငါလုံးလို့ရမှာရပါမလားဘောလုံးသမားတွေသူတို့ confidence သူတို့ကိုသူတို့ယုံကြည်မှုနဲ့တယ်ဆိုအခွင့်အလမ်းရတော့မှာကိုယ်မသွင်းနိုင်ဘူး ယုံကြည်မှုအပြည့်ရှိတဲ့ပုံပေါ်ကြတော့အခွင့်အလမ်းနည်းနည်းကိုမြန်မြန်ဖြစ်အောင်လုပ်နိုင်တယ်မရှိတဲ့ခွင့်အလမ်းကိုဖန်တီးနိုင်တယ်အခွင့်အလမ်းဆိုတာဖန်တီးတဲ့အဲလူပုံမူတည်တာလေအဲဒါကိုယ်မြေတံကိုးကားတဲ့ဟိုအဆိုလေးတခုအားတော့အမနာမသူ့ကိုယ်သူယုံကြည်ချက်မြင့်မားတဲ့ဝင်ကြီးချုပ်ကြီးတုံကြီးချုပ်ချဲ့ချုပ် People with self belief see opportunity in every difficulty. Throw go through Yonji de Luria. A keke ne tweet an eddy keke, tweet a keke daima. A queen landed tweet, a queen landed me, a queen landed shan tweet. People without self belief sees difficulty in every opportunity. သူကိုယ်သူတရားတရားမရှိဘူးမရှိတဲ့ပုဂ္ဂိုလ်သူကိုယ်သူမယုံကြည်တဲ့ပုဂ္ဂိုလ်ကြတော့အခွင့်လန်းနဲ့တွေ့ရတော့မှအဲ့ဒီအခွင့်လန်းတိုင်းမှာသူကခက်ခဲတယ်ပဲတွေးမိတယ်ခက်ခဲတယ်ပဲတွေးတရားမဖြစ်နိုင်ဘူးထင်တယ်မဖြစ်နိုင်တယ်ပဲတွေးကိုယ်ကိုယ်ယုံကြည်တဲ့ပုဂ္ဂိုလ်ကြတော့ဖြစ်နိုင်တယ်ပဲတွေး
พยาอะลองปารมีพี่เดสวาลีดูพยาอะลองกอร์มันยาสวาพยาพยาอะลองเสลิดสินเชนเอกบาตเตติงถ้าก็อันไหนส่งไหมสิดสินเชนเอกบาตเตติงสันนติเชนเอกบาตเตติงเอลูฮารีปูมยาเรฮะถ้ารบจีนยาดีกับพยามุลุเลี้ยงจริงกับบาดเติ้งเนี่ยยังตัดเต็งเชื่อสุระอัดเต็งเชื่อที่คู่สุระภาพเชื่อสุยีตัวลมยาราอบเชื่อระยีตัวเดียยีตัวยีตัวระอะไรล้มยีตัวลมยาระกับบาดเติ้งยีตัวลมยาติระแต่เนรมุระกับบาดเติ้งตัวนี้เป็นพิโอเมสุเองพยายามเชื่อจริงเนี่ยพอรับเชื่อจริงเนี่ยเบรับเชื่อเมสุไม่ติดอุดิลุเชื่อระไม่ติดดีแลมป์เช่นไหนเนี่ยทำให้เบ็ดดรอปเช่นไหนไม่สมบูรณ์แต่ไทม์เพรสเชอร์ชีพเช่นสตรีสเต็มมาเป็นแบบยังไม่สมบูรณ์เนี่ยมาดีเลยข้าเจ้าเรามาดีเป็นเนี่ยเบรอปยังไม่เป็นใช่มาเป็นมาแตงกุยังไม่เป็นปานังยังไม่สมบูรณ์มาดีเป็นเนี่ยลันชาวร์is full of uncertainty မသေးချာမယာမှုတွေနဲ့ပြည့်နေတယ်မသေးချာမယာမှုတွေပြည့်နေနေပါရဲ့နဲ့ဘာဖြစ်လို့လက်မလျှော့တာတော့ဝေဒန်တရားဇတ်ထဲမှာဆိုတဲ့ခါတဲ့နင်ထုတ်ခံရတယ်လေပြည်သူတွေနင်ထုတ်ရခံရပြည်သူရဲ့ဗန္တာဖြစ်တဲ့စင်ဖြူကြီးကိုတခြားတိုင်းပြည်ကိုပေးမိလို့ဟိုဘက်တိုင်းပြည်ရဲ့အရန်ကိုလိုအပ်နေတယ်ဒီစင်ဖြူမရှိရင်ဟိုကမိုးမရောဘူးဒါဥပမာအနေနဲ့လည်းနားလည်နိုင်တယ်ဒါစာရေးဆရာတွေဟို literal မယူဘဲနဲ့ metaphorical ယူမယ်ဆိုရင်အဲ့ဒီစင်ဖြူကိုအခုခေတ်အနေနဲ့ပြောမယ်ဆိုရင်တော့ဘန်ဒိုင်လောကမှာအသုံးပြတဲ့ bond တွေလေ financial bond တွေရှိတယ်မလားအဲ့ဒီဟာကိုဝေသံတရားမင်းသားကပေးလိုက်တယ်ဆိုသူတိုင်းပြည်ဘွန်ကိုတခြားနိုင်ငံကိုငွေချေးပေးလိုက်တယ်။အဲ့ဒါကိုပြည်သူကမလေးလက်မခံဘူးမလက်မခံတော့ပါလို့တာလို့ဆို။ဆန္ဒပြပြီးတော့သူရာထိုးနေဖြုတ်ခိုင်းတယ်။တိုင်းပြည်ကနေနှင်ထုတ်ခိုင်းတယ်။အစိုးရအကြက်တဲဖြစ်အောင်ဆန္ဒပြရတယ်ပြည်သူကြီး။ဒါဝေသံတရားဇတ်ထဲမှာအဲ့ဒါလေးဖတ်ကြည့်also ka phomokhe supervisor phomokhai professor richard cambridge na bi lo cambridge ma shi de pali phomokha sia ma ji marquette cone so ti pali english abaitan yi de sia ma yi ti ma le atong pyu ya de tu within the asset to chang yi di a mya na le within the set တော့ကြောင့်ရေးထိုင်းလူတွေတော့အများကြီးပါသူတို့ကထပ်ပြီးတော့လူဘိန်းနေနားလဲအောင် the generosity of prince with sandra ဆိုတာ within their မင်းသားရဲ့ရဲ့ရောပေါ့ဒါမဲ့ within their မင်းသားကသူ့ကိုယ်သူယုံကြည်တိုင်းပြည်နဲ့နင်ထုတ်ခံရတော့မှသူ့ကိုယ်သူယုံကြည်အပြည့်သူတွေရဲ့ဆန္ဒပြပိုင်ခွင့်ကိုလည်းသူလေးစားတယ်။အမသူ့ရဲ့ရွေးချယ်ကဘာဆိုဟိုဘက်တိုင်းပြည်ကိုကာကွယ်ဖို့တိုင်းဒီစီးပွားပြတ်နေတဲ့တိုင်းပြည်ကိုကာကွယ်ဖို့တွေ့။ခေါင်းဆောင်အလုပ်တယ်ဆိုလို့သူကဟိုအဲ decision တွေဆုံးဖြတ်ချက်တွေချတဲ့အခါမှာသူအများတိုင်းရွေးရတယ်twice အများနဲ့လောက်ရတယ်ဒါလည်းလုပ်ဖို့လွယ်ဒါလည်းလုပ်ဖို့လွယ်ဒါလည်းလုပ်ဖို့လွယ်တယ်ဒီလုပ်ဖို့လိုအပ်တဲ့အရာတွေတရားနဲ့တခုညာရမှာပဲတခုခုရွေးပြီးတော့လုပ်ပါတော့ခေါင်းဆောင်ဖြစ်တယ်ဆိုတော့အဲ့ဒါနေ့တိုင်းယူရတယ်အဲ့ရွေးတဲ့အထဲမှာကိုကြိုက်လူလည်းရှိမကြိုက်လူလည်းရှိမကြိုက်လူလည်းရှိအဲ့လိုဖြစ်တဲ့အခါဖြစ်လာတဲ့အခါမှာကိုယ့်ကိုယုံကြည်မှုအသိအကျဉ် self confidence တဲ့ရည်ကြီးကောင်းတရားပွဲထဲမှာခန္ဓာဟောပါနဲ့ဒီနေ့လဲဆက်ဆက်လို့ထပ်ပြီးတော့ပြောမယ်ဒါတော့ပါတော့ဆို
မြတ်စွာဘုရားဒုက္ခရစရိယာကျင့်ပြီးတော့ဒီဒုက္ခရစရိယာမမှန်ဘူးကျိန်းပါတာအင်းကျင်းနိုင်မှာရှိတဲ့ဂျိန်းနေစုံကျိန်းပါတယ်သူတို့ကျင့်တဲ့ဤလံကမြတ်စွာဘုရားစမ်းကြည့်စမ်းနာမှာသူတို့ထက်ကိုကျင့်ကြံနေတယ်အစာတောင်မစားဘဲနဲ့အဲတခါတခါကျတော့အတိတ်တလုံးတော့ပဲစားတယ်ခါခါကျတော့ ထမင်းလုံးတစ်လုံးဒီတစ်လုံးတော့ပဲဖုံးတယ်အဲ့လိုမျိုးတွေနဲ့တရားကျင့်သူကိုယ်တိုင်လှုပ်ကြည့်တဲ့ခါကျတော့သူသိတာပေါ့ဒါအလုပ်ဖြစ်သလားမဖြစ်ဘူးလားမဖြစ်မှန်းသိတဲ့ခါကျတော့ရဲရဲဝုံဝုံဆုံးဖြတ်ဆက်ထားတယ်ဒီနီးမဟုတ်ဒါပေမဲ့အဲ့ဒီနီးကိုလူတွေအယမ်းထင်ကြီးနေတာအယမ်းထင်ကြီးနေ တထပ်ပဲဖုံးနေဆရာတော်နဲ့နှစ်ထပ်ပဲဖုံးနေဒီမနက်ဆွနေဆွနှစ်ခုစလုံးဖုံးနေဆရာတော်နဲ့တထပ်ပဲဖုံးနေဆရာတော်ဆိုဒီမှာအဲမှာရှိတဲ့တရားနာပေတဲ့အများစုကတထပ်ပဲဖုံးနေဆရာတော်ကိုကြီးညို့အဲတထပ်ပဲဖုံးနေဆရာတော်လည်းပဲအမီလူဖုံးအဲအတိပဲဖုံးနေဆိုအဲ့ဆရာတော်ဘုံကြီးညို့ ဒေတာမင်းသားကဒေတာမင်းသားဆိုသူရဟန်းခေါ်မှအတရားကျင့်တယ်အဲ့တက်ကိုအများကြီးအစာပေါင်းများများစွာကျင့်တယ်လူတွေအထင်ကြီးရအောင်ကိုယ်ပဲအဲ့လိုလုပ်နေဆိုဖုံးလို့လဲကြီးညိုတယ်လေးစားတယ်အများအဲ့လိုကြီးညိုလေးစားရတဲ့အချိန်မှာအဲ့ဒီအကျင့်စဉ်ကမဟုတ်တော့ဘူးဆိုပြီးတော့ပြောရဲဖို့အတွက်ကတော်နာတက်တည်တော့မဟုတ်တော့ပေးရှိသမျှပေးတတ်သူ့ကိုအကောင်လုံးစွန့်ခွာသွားမှာလေ The burden of acceptance and the burden of rejection. ဒီမိုင်းတော်နာအီဇာတို့လိုဟိုဆာယေးဆရာတွေရုပ်ရှင်မင်းသားတွေသူများလက်မခံပါခါတိုက်စိတ်ထဲမှာဝန်ထုတ်ဝန်ဖို့ဖြစ်တယ်သူများလက်ခံလိုက်တဲ့ဆိုတာနဲ့လက်ခံတဲ့ဝန်ထုတ်ဝန်ဖို့သူ့အစုပါလာတယ်ဒီလိုနေရာမျိုးမှာအများရဲ့အလိုကိုလိုက်ပြီးတော့ if you want to please other people instead of doing things that you think is right ကိုထင်တဲ့အရာမှန်တယ်လို့ကိုယူဆတဲ့ဟာလုံးမဲ့အစားအများကိုအလိုလိုက်ပြီးတော့လုပ်တဲ့ပုဂ္ဂိုလ်အဲ့လိုပုဂ္ဂိုလ်မျိုးဖြစ်ရင်ကိုယ်မှာကိုယ့်ရဲ့အလုပ်ပေါ်မှာကိုယ်တရားတရားနဲနေတယ်ကိုယ့်ရဲ့အလုပ်ပေါ်မှာတရားတရားတော့အများကြီးရှိတာပေါ့နော်ဘုံဘုံပြောတာဂျင်းနေပြောတာတော့လွယ်လွယ်လေးတွေရွေးပြီးတော့ပြောတာပေါ့ကိုယ့်ကိုယုံကြည်ရ မကိုယ့်ကိုယ်စပြီးတော့ယုံကြည်ဆိုသွားခက်ခဲတယ်ဒါကြောင့်လူတိုင်းရဲ့ကြီးညိုရာကိုယ်ကိုယ်ရာဖြစ်တဲ့ဖရာတရားတန်ခါယနာသုံးပါးကိုစပြီးတော့ယုံကြည်တဲ့တရားတရားစပြီးဝါများတာအဲ့ဒီနေစအဲ့ဒီနေစ နောက်ဆုံးတော့ကိုယ့်ရဲ့တရားကိုကိုပြန်ပြီးတော့အားကိုးတယ်ဆိုမြတ်စွာဘုရားမဟာပရိနိဗ္ဗာန်တုတ်ထဲမှာအမိန့်ရှိတဲ့အတိုင်းဆိုလိုတာကဟိုကိုယ့်ရဲ့အတိညာကိုယ့်ရဲ့တရားအတိကိုကိုပြန်ပြီးတော့အားကိုးတယ်ဆိုဒါနည်းတဲ့ confidence တော့မဟုတ်နည်းတဲ့တရားတရားတော့မဟုတ်ယုံကြည်မှုတိတ်လို့အပ်ပါတယ် လူဒါနလုပ်တယ်ဆိုတာလေဒီယုံကြည်မှုတရားတရားရှိလို့မြန်မာစကားမှာဆိုတရားနဲ့စေတနာကိုတခါတခါဟိုမှားပြီးတော့သုံးမိတတ်တယ်
စေတနာကောင်းတာနဲ့တရားကောင်းတာနဲ့အဲ့ဒါမျိုးတွေပြောပြီးပြောတယ်အဲ့ဒါတော့ခဏထားတော့အဲ့ဒါနောက်ထပ် lecture တစ်ခုအခုပြောချင်တာ the beauty of emotion လို့ခေါ်တယ်အပိဓမ္မာတွေကသောပနစေတသိက်ဒါတရားတရားကိုယ့်ဟာကိုယ်ယုံကြည်တာနေစပါတယ်ဘုရားအလောင်းတွေဒီတရားတရားနဲ့စတရားတရားနဲ့စတိုင်းပြည်အချိုးတဲ့ပုဂ္ဂိုလ်တွေအများပြည်သူအတွက်အကျိုးပြုနေတဲ့အခုဒီဓမ္မအောင်ကြီးကိုဒီဆောက်ပြီးတော့အများအကျိုးအတွက်လုပ်နေတဲ့ပုဂ္ဂိုလ်တွေတောင်းတန်တရားတရားနဲ့မလုပ်နိုင်ကိုယ့်ရဲ့တရားတရားကကိုယ့် self confidence ကဒီအလုပ်ထဲမှာယုံကြည်တဲ့စိတ်ကနည်းနည်းလေးနဲသွားပြီဆိုရင်အစည်းအဝေးထဲမှာအမြင်ချင်းမတူတာနဲ့နည်းနည်းလေးအခြေတင်စကားပြောရတဲ့အတိုင်းကိုယ့်ရဲ့အလုပ်ထဲကိုစိတ်ဝင်စားတဲ့အခါယော့သွားတယ်တချို့ဆိုရင်တရားမျိုးကိုလက်လျှော့လိုက်အာမဟုတ်တော့ဆိုပြီးတော့တခြားဟာအလုပ်သွားတခြားအလုပ်တွေပဲသွားလုပ်တော့တယ်အရင်တော့သူတို့နစ်နစ်ခါခါယုံကြည်ထားတဲ့ mission တစ်ခုအဲ့ဒါကိုသူတို့လက်လျှော့ရ give up လုပ်မြတ်စွာဘုရားဖြစ်မဲ့တဲ့ဒီယဟန်ကောရမရတော့ပင်စာဥကြီးငါ့ဟောသူ့ကိုစွန့်ခွာသွားတာသူ့ကိုသူယုံကြည်မှုလုံးဝမပြတ်ဘူးတစ်ချက်မှမပြတ်အဲ့ဒါ the beauty of emotion ပဲအဲ့ဒီ the beauty of emotion မရှိဘူးဆိုရင်သူလည်း give up လုပ်ပြီးတော့အေးခင်ဗျားတို့ကလူ900ယောက်ကျော်ကတယောက်တည်းဒီမိုစီနီးနဲ့ဆိုသူတို့တော့မှန်အောင်ဒုက္ခရစရိယကိုဖယ်ပြီးတော့သူ့ကိုယ်သူလမ်းအသစ်လိုက်ပြီးတော့ရှာတာလမ်းအသစ်လိုက်ရှာတော့ तू ကလမ်းနဲ့လမ်းရှောက်ခဲ့ပြီးသားလေအဲဒီလမ်းနဲ့လမ်းကိုနောက်ပိုင်းကျတော့အစွန်းနှစ်ပါးဆိုပြီးတော့အစွန်း two extreme ဆိုတော့ပြန်ခေါ်တယ်အဲဒီလမ်းနဲ့လမ်းကိုရှောက်နေတဲ့အချိန်မှာတော့ဒါ two extreme မသိဘူးအစွန်းမှမသိဘူးဒုက္ခရစရိယကိုကျင့်နေတဲ့အချိန်မှာမြတ်စွာဘုရားဖြစ်မဲ့တေတာခေါ်ရမယဟန်မြတ်အဲ့ဒီအချိန်မှာအဲ့ဒီဒုက္ခရစရိယကိုအစွန်းအကျင့်မှမသိပါဘူး extreme practice မှမသိဘူးမသိဘူးအဲ့ဒီအမြင်တွေတော့ပြောင်းတယ်ဒီဒုက္ခရစရိယဟာကတရားရစေမဲ့အရာဘုရားဖြစ်စေမဲ့အရာဆိုပြီးတော့အဲ့မတိုင်ခင်ကသူယုံကြည်ခဲ့ခုတော့မယုံကြည်တော့ဘူးအဲ့ဒီအမြင်ကတော့ပြောင်းတယ်ဘာမပြောင်းတာဆိုတော့သူ့ကိုယ်သူယုံကြည်မှုမပြောင်းဘူးငါဒီတစ်ခါမှားသွားပြီဒုက္ခဒုက္ခရစရာကျင်တာဟိုလူတွေလည်းကျင့်နေကြသူတို့လည်းမှားနေတယ်အဲ့ဒီဟာမြင်တယ်မြင်ပြီးတော့ he made the right decision ဆုံးဖြတ်ချက်ချက်နဲ့ဒုက္ခရစရာကိုရပ်ထားလိုက်တယ်အလေလက်လမ်းစဉ် middle way ကိုရှာတယ်သူကသူအဲ့လောက်ထိယုံကြည်တာယုံကြည်မှုနဲ့ပြီးပြီလားဆိုမပြီးသေးဘူးဒီ emotion ကိုခိုင်မအောင်လုပ်ဖို့အတွက်ကရုဏာလည်းလိုအပ်တယ်ဗုဒ္ဓကဘာကြောင့်အဲ့လောက်ထိသူ့ရဲ့သူတိုင်းပြမှာဆိုသူကဒုတိယအာဏာရှိဆုံးပုဂ္ဂိုလ်လေဒုတိယအာဏာရှိဆုံးပုဂ္ဂိုလ်ဒုတိယအာဏာရှိဆုံးပုဂ္ဂိုလ်ကအဲ့အာဏာကိုလည်းထားခဲ့တယ်ဒုတိယအာဏာရှိဆုံးပုဂ္ဂိုလ်ဆိုတော့ကိုယ့်ဘဝထင်မဲ့မချက်စားရသူများချက်ပြီးအခုကျတော့ကိုယ့်ဘဝကိုထမင်းချက်ကျွေးချက်စားတာမဟုတ်တော့တအိမ်ပြီးတအိမ်လိုက်တောင်းစားအောင်ဆုံးခံတယ်ဆိုတာလေဘာဖြစ်လို့လုံနိုင်တော့ခရဏကပြောသလိုတတ္တဝါတွေကိုသူ့ကိုယ်သူယုံကြည်တဲ့ confident နဲ့ရှိလို့နောက်တစ်ချက်ကတော့ဒုက္ခရောက်နေတဲ့လူတွေဩကြည်စမ်းမဟုတ်ဘက်ကလည်းပဲ
ဥပမာဘုရားလောင်းကဒေါနာဣဇာတွေ့နေ哦ဒေါနာဣဇာရှင်းစမ်းပါဦးတဏ္ဍာန်လုံးကလည်းဘဒေါနာဣဇာဆိုပြီးတော့တရဖူမဂ္ဂဇင်းမကြည့်မနေနိုင်ဘူးဟိုလှချင်တာလေဒါမဲ့ဒေါနာဣဇာသူပဲခန္ဓာကိုဒီနေ့ပြီဒီနေ့နှုတ်ပြုမလာဘူးဒီနေ့ပဲဒီနေ့ဒီခန္ဓာကိုအိုမင်းပြီးတော့လာတယ်တရားဟောနေတဲ့ဘုံဘုံတရားနာတဲ့ဘိသက်တွေအားလုံးရုပ်ရှင်မင်းသားမင်းသမီးတွေအားလုံးအဲ့ဒီဘေးခံစားရတဲ့ပုဂ္ဂိုလ်ကတတိမရှိတဲ့ခါကျတော့မိတ်လျော့နေတဲ့ခါကျတော့မကြောက်ဘူးသူဖြစ်ခံမှဖြစ်ပဲဟုတ်တယ်မြတ်စွာဘုရားကတော့တရားရှာနေတဲ့မြတ်စွာဘုရားကတော့ဘုရားအလောင်းကတော့ကြည်စမ်းပါဦးသူတို့မှာလန်တလန်ပဲရှိတယ် one way ပဲရှိတယ်နှုတ်ပြူရာနေပြီးတော့အိုမင်းစီအိုမင်းကြီးရောမှုစီကိုသွားနေတယ် one way ပဲရှိတယ် reverse key ရမရှိဘူးတဲ့နောက်ဆုတ် key ရမရှိဘူးအဲ့ဒါကိုကြည့်ပြီးတော့အယံကိုကရုဏာဖြစ်တာလေကြီးစမ်းမဟုတ်ဘက်ကလည်းစိတ်မထားတတ်လို့အဲ့ဒီဟာကို negative emotion မှမသိဘူးအဲ့ဒီဟာဘယ်တခါလဲငါငါဆိုပြီးတော့လုံနေတယ်ဒုက္ခရောက်နေတယ်ဘယ်လိုလုပ်ပြီးတော့သူတို့တီးအောင်လုံလုံနိုင်မှာတော့လုံတဲ့နည်းလမ်းကရှာကြသူတို့ရဲ့ဒုက္ခတွေအဲ့လိုအများကြီးကိုဝိုင်းပြီးတော့ခံစားတဲ့ခါကျတော့ခံစားတဲ့ခါကျတော့စိတ်ထဲမှာကရုဏာတွေဖြစ်တယ်တဏှာတဲ့စိတ်တွေဖြစ်တယ်တဏှာတဲ့စိတ်အဲ့တော့သူများရဲ့ဒုက္ခကိုဝိုင်းပြီးတော့ခံစားပေးတာလေဒုက္ခပိုမများဘူးဘုရားအလောင်းနဲ့အမ်မြတ်စွာဘုရားဗုဒ္ဓမြတ်စွာဘုရားကတက်တည်ပြခဲ့ဘူးသူများရဲ့ပြဿနာကိုဝိုင်းပြီးတော့စဉ်းစားပေးလေပြဿနာကနည်းလေပဲကိုယ့်ရဲ့ပြဿနာနည်းလေဒီစဉ်းစားတဲ့နိမ့်မှန်နေဆိုသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဒိဋ္ဌိကတော့ IQ မှန်တာပြဿနာကိုပြဿနာဆိုပြီးတော့လက်ခံတာပြဿနာရှိရဆိုပြီးတော့လက်ခံတာနောက်ပြီးဒီပြဿနာအဆုံးရှိရဖြည့်ရှင်းနိုင်တယ်ဆိုပြီးတော့လက်ခံတာအဲ့ဒါသမ္မာဒိဋ္ဌိခေါ်တယ်မှန်ကန်တဲ့အမြင် right attitude IQ မှန် EQ မှန်တာကျတော့သမ္မာသင်္ကပ္ပတဲ့ဒါကြတော့ဘာအောင်ဆိုတော့ကိုအလိုတိုင်းဖြစ်တဲ့ခါမှလည်းပဲမာနမထက်ဘူးကိုယ့်ရဲ့အလိုတိုင်းမဖြစ်တဲ့ခါလည်းပဲဒေါသမဖြစ်ဘူးအပြာပါဒသင်္ကပ္ပခေါ်တာအကျမ်းလည်းမဖက်ဘူးအဝိဟိန္ဒသင်္ကပ္ပခေါ်တာဒါပါဠိလေးတွေနည်းနည်းသုံးတယ်အားလုံးသိပြီးသားစကားလုံးနေအဲကြောင့်တမသင်္ကပ္ပဟာသူကမှန်ကန်တဲ့ emotion ပဲ positive emotion ပဲတနည်းပြောမယ်ဆိုရင် EQ ပဲဘုံမတီစာအုပ်လေးဟမ်အကြိုက်ဆုံးစာအုပ်ထဲမှာပါတယ်ဒါအများသိပြီးသားစာအုပ်ပါပဲ emotional intelligence ဒီစာအုပ်ကိုရေးတဲ့ Daniel Goleman အဟာဗတ်တက္ကသိုလ်ရဲ့ဟာဗတ်တက္ကသိုလ်ကနေပြီးတော့အမ်စိတ်ဓာတ်ပိဒါနဲ့PhD ဘာကူပွဲရတာလည်းပုဂ္ဂိုလ်ဖြစ်ပါတယ်1980ကျော်ကဒီစာအုပ်တန်ပေါင်းဘလောက်လဲမသိဘူး20ကျော်ထင်တယ်ရောင်းရတယ် emotion အကြောင်းပြောပြတာ PhD ကျောင်းသားဘဝနဲ့အိန္ဒိယနိုင်ငံသွားပြီးတော့မြန်မာကျောင်းမှာမာစီဆရာဘုရားရဲ့တပည့်ဖြစ်တဲ့မွန်နင်ဒရာကြီးစီမှာဆဲစကားနှစ်ကြိမ်ထိုင်အဲ့နောက်ပိုင်းဆရာကြီးကိုင်ကကြောင်းသွားတဲ့ခါကျဆရာကြီးကိုင်ကဈေးမှာဆရာဥပခင်တို့နီးနာနေတဲ့ဆရာကြီးအနာခံဆရာတဲ့ကြီးတွေနီးနာနေတဲ့လေဒီဆရာတွေနီးနာနေတဲ့အနေနဲ့တခါဆဲစကား5ချိန်တည်း PhD ကျောင်းသားဘဝမှာ9ချိန်ရက်ပေါင်း90ဆက်တိုက်ကြရတယ်ဘုရားကမြန်မာကျောင်းမှာ
ဒီကနေပြီးတော့အမေရိကန်ပြန်ရတဲ့ခါကျတော့တို့အနောက်တိုင်းမှာရှိတဲ့စိတ်ပညာအသည့်ဒီဗုဒ္ဓဘာသာရဲ့တရားကျင့်တဲ့ဟာနဲ့ဒီ meditation နဲ့နိုင်ဆိုင်တို့ကဘာမှမရှိဘူးဒါကြောင့်ဒီချောင်းပြန်ပြီးတော့ရေးမယ်ပြည့်စီစာရန်ရေးမယ်သူရဲ့နောက်ပြီးတော့သူ့ရဲ့တကယ်ချင်းတယောက်က Richard Davidson ဆိုတဲ့အခု Wisconsin တိုက်တူမှာဘာမှကဖြစ်တယ်ဟာဗတ်ရောက်သွားတဲ့အခါကျတော့ဟာဗတ်အကြောင်းပြောတော့ဘုံဘုံအရင်လားကဟာဗတ်ရောက်ခဲ့သေးတယ်သူတို့စာအုပ်ဆိုင်ရောက်ခဲ့သေးတယ်အဲ့တော့ဟာဗတ်မှာတရားထိုင်တဲ့ဗုဒ္ဓဘာသာ meditation နဲ့ psychology အကြောင်းရေးမယ်လို့ခါဆိုသူတို့ဘာမှခါမကြဘူးဒီ Buddhist meditation ဆိုတော့မကြဘူးခါကျတော့ don't even imagine စိတ်တမကူးနဲ့ဒါအရေးပါတဲ့ခေါင်းစည်းမဟုတ်မင်းတို့တဲကူတူမှာဘာမောခဖြစ်ချင်လဲဆိုရင်ဒီခေါင်းစည်းပို့ပြီးတော့မှမစဉ်းစားတဲ့ is a career ending proposal ကသူတို့အားမပေးဘူးနေမှာကောသူတို့တွေးတဲ့အတွေးတွေကိုလည်းပဲချက်ချင်းဖယ်ရှားဖြစ်တယ်ချက်ချင်း reject လုပ်တယ်ဒါပေမဲ့ဒီဆရာကြီးနဲ့သူ့ရဲ့တငယ်ချင်းဒေါက်တာဒေးဗစ်ရစ်ချစ်ဆန်သူတို့ကစိတ်ထဲမှာတရားတရားရှိတယ်တရားတရားတွေမကဘူးအနောက်နိုင်ငံမှာဒီမှာကြီးကောင်ဆွဆိုက်တယ်လည်းများတယ်အမ်ဒီဗိုးစ်ရိတ်တယ်လည်းများတယ်အမေရိကန်မှာဆိုတာဟိုတနတ်တွေနဲ့ကိုဖြစ်တယ်ဖြစ်အဲ့ဒါလည်းများတယ်ဒီပြဿနာတွေဖြေရှင်းနိုင်ဖို့အတွက်ဒီတရားထိုင်တဲ့နေ့ကအမှန်တန်ကောင်းတယ်သူတို့ရဲ့ပြဿနာကိုကောင်းကောင်းနားလည်ပြီးတော့သူတို့တတ်နိုင်တဲ့ဟာလှုပ်ပေးသူတို့နိုင်ငံလှုပ်ပေးခြင်းတဲ့ခါကျတော့သူတို့ PhD ပြီးတဲ့နောက်ပိုင်းမှာသူတို့ PhD စာရန်ဒါနဲ့မရေးနိုင်ပေမဲ့ရေးခွင့်မရပေမဲ့ PhD ပြီးတဲ့နောက်ပိုင်းမှာသူတို့ချက်ချင်းသူတွေနဲ့ဆက်လုပ်တယ်အဲဒါကြောင့်မို့လို့အခုအချိန်မှာအနောက်နိုင်ငံမှာဒီဟာတွေပေါ်နေတာဒီတရားထိုင်တဲ့ဟာတွေနေရာတိုင်းမှာပါတယ်ဒါကဒီတစ်ခါနယူးယောက်ဒီကုလသမဂ္ဂဌာနချုပ်မှာမြန်မာ staff တွေရဲ့နောက်တခြားနိုင်ငံသားဒီပင့်တို့ဘုံဘုံတရားတော်ဟောတာနေပြီးတော့တရားမဟောခင်တည်းမှာသူတို့ရဲ့ UN စာအုပ်ဆိုင် bookshop ကိုလည်သွားတယ်ဒီစာအုပ်လေးတွေ့လာA book of mindfulness that Kaleedi read. Sa chong, ta chong ni chong bai paan. Ta mien nao ta chong ni chong bai paan. Ta li hu, ho mo thien na ta di sawa thok ha sa saro li, ho mo ingla maro ma sha ma tui di. Adi ane te la, ta li hu ti ni nya. My tona is ayat mwini.စာအုပ်ကတော့လက်ဆောင်မပေးနိုင်သေးဘူးဒီတော့ပဲရှိလို့300အောင်အထဲမှာရှိအနိတာရကိုတော့ဓမ္မလက်ဆောင်ပေးမယ်ပြင်ညာဒါလေးဖုံးမကဖတ်ပြီးတော့အဲပြောပြချင်တယ်ဒါကလေးတွေအတွက်ကလေးတွေကိုလှပတဲ့ emotion တွေရှိအောင်လုပ်ပေးတယ်ဒီထဲမှာကလေးတွေတယောက်နဲ့တယောက် iPhone ပြိုင်တာမရှိပါဘူးကစားစရာပြိုင်တာလည်းမရှိပါဘူးဘသူကပဲ holiday သွားနိုင်ဆိုတဲ့ဒါပြန်ညာလည်းမရှိပါဘူးဘယ်အရေးဘယ်စားတော့ဆိုင်အရေးကြီးဈေးကြီးတဲ့စားတော့ဆိုင်တို့သွားပြီးအဲ့ဒါမျိုးတွေကလေးတွေပြန်ညာလည်းမဟုတ်ပါဘူးကလေးတွေမှာ peer pressure ဆိုတာအရင်ကလူတွေသူတို့ရဲ့အသက်ကြီးလူတွေလှုပ်တာသူတို့ကလိုက်ပြီးတော့လှုပ်ရတယ်သူတို့မှာကိုယ့်ကိုယ်ကိုယုံကြည်တဲ့တရားမရှိသေးဘူးမရှိသေးတဲ့အခါကျတော့သူတို့က hero ဆိုတာလေသူတို့ hero လိုက်ရှာရတယ်။ယောက်ျားလေးတွေဆိုရင်ဟိုနာမည်ကြီးတဲ့ဘောလုံးသမားတွေကိုသူတို့ hero လုပ်လိုက်။ရုပ်ရှင်မင်းသား hero လုပ်လိုက်။မြန်မာနိုင်ငံအမျိုးသားဒီမိန်းကလေးတွေတော်များများဒီမိုင်ဒေါ်နာအီစာကို hero လုပ်မှာပဲ heroine လုပ်။သူရဲ့ကောင်းလုပ်ပြီးတော့မိုင်ဒေါ်နာအီစာ
ခြေရာကိုလိုက်နှိမ့်ချင်ပါခါရယ်မနဲ့အရာထားပြီးအလှပြင်းနေဆိုဒီမှာတော်နိုင်ဤရာကိုတရိယဘုံဘုံဟိုးဘက်အဲတခါမင်းကုန်းဘက်နောက်ပြီးတော့နောက်တခါအဲကျင်းနိုင်ချောင်းဘက်တရားသောဟောရခါကြတော့အိုဆရာတော်ဆရာတော်ဟိုတိုင်ဟိုနေအဲတော်နိုင်ဤစာသရဘူမဂ္ဂဇင်းထဲမှာဖောက်ဖူးတယ်အရင်တော့တရားပွဲမိတ်ဆက်တာလေအခြားယဟန်တပါမိတ်ဆက်ပြီးအခုကျတော့တော်နန်းဤစာမိတ်ဆက်ပေးဖို့တောင်းဆိုရမလို့ဖြစ်ဒီစာအထာကလေးတယောက်ဆင်းရဲတယ်ဆိုရင်သူ emotion ကမလှတော့ဘေးနားမှာရှိတဲ့လူတွေနဲ့လည်းပဲသူက connect လို့မရတော့ဘေးနားမှာရှိတဲ့ပန်းတွေသူမမြင်တော့တခြားလူကိုကူညီဖို့ဆိုတာတော့ရှာသူစားရမုံသူ့ရဲ့တငယ်ချင်းတွေမျှဝေပေးဖို့မဖြစ်နိုင်အဲ့ဒီအချိန်မှာသူစိတ်က withdrawn ဖြစ်နေတာသူစိတ်ကနှောက်ဆုတ်မနစ်က2019အင်္ဂလန်နိုင်ငံမှာသူတို့ကိုသူတို့ဆွဆိုက်လုပ်တဲ့ကလေး300ကျော်လေဒါကြောင့်ဒီစာအုပ်လေးတည်းအရန်ကိုဟိုတန်ဖိုးရှိတာပေါ့ MISP ဆိုတဲ့ program လည်းရှိတယ် mindfulness mindfulness in school project တောင်းဒီမှာတတိပဋ္ဌာန်ကိုအကျဉ်းအဖြစ်လွယ်လွယ်လေးသင်ပေးပြီးတော့နည်းနည်းရှင်းရင်တော့မဟုတ်ပါဘူးလေလေတင်ပြီးပြီးတော့တို့နေ့စဉ်ဘဝမှာတို့ emotion ကိုတို့ပြန်ပြီးတော့တည်အောင်လုပ်ပေးတဲ့ program MISP ဆိုတာဒါ YouTube ထဲမှာ program တွေအများကြီးကလေးတွေအတွက်အင်္ဂလိပ်လိုအဲ့ဒီလိုပုံစံမျိုးပဲဒီစာအုပ်လေးလေကလေးတွေစိတ်ညစ်ပြီဆိုရင်အဲ့စိတ်ညစ်တာနေပြီးတော့စိတ်ညစ်တဲ့အကြောင်းတွေပဲရှောက်ပေးစင်ကြတဲ့တန်တန်တရားနေမထွက်နိုင်တာအဲ့ဒါတွေရှိတယ်အဲ့ကလေးတွေဘယ်လိုကူညီမှာတော့စင်ညစ်တယ်ဆိုတော့စင်ညစ်စရာအကြောင်းတွေးလို့စင်ညစ်တာလေဝန်တာစရာအကြောင်းတွေးရင်စိတ်ကပျော်ရွှင်တယ် That is a choice That's a choice ရွေးချယ်စရာနီးလန်းရှိတယ်ဘာဒီကလေးကြတော့အဲ့ဒီရွေးချယ်စရာနီးလန်းရှိတယ်ဆိုတော့မသိတာဒါဆိုအဲ့ကလေးတွေသင်ပေးတဲ့စာအုပ်လေးParamaga, there are times when I worry about what might happen next and what happened before. The Karakacha wrote it. Manepchen Babsimaro, Namanea, Pari, Pilai, Pari Chitwaro, Sobito, and I can a day jump away, do we need a chini, she ate. The thoughts in my head are like rushing water. Kaunde ma she ate a dweedia. အရန်ကိုဟိုဟိုဒီလိုတလဆစီးဆင်းနေတဲ့အဲရေရင်နဲ့တူတယ်ရေနဲ့တူပုံလေးတွေဆွဲထားတယ်ပုံလေးဆွဲထားတယ်တော့ and I feel like a boat withoutwith no anchor. Taudiya mashide lele dizilu be kansarede. Being carried away. Edi adwidi naku. Dijotai paadware. Ma. Nitware. Pong apjara. Yereo nitware. Edi ye, edi tamodiya paro. The ocean of emotion.စိတ်ခံစားမှုဆိုတဲ့ပင်လယ်ကြီးစိတ်ခံစားမှုဆိုတဲ့သမုဒ္ဒရာသံရင်ရေချောင်းတက်ကတူမှာဘုံဘုံဟောထားတဲ့တရားရှိပါတယ် The Ocean of Emotion အဲ့ပုံစံမျိုးပေါ့ဒါမှမဟုတ်အဲ့လိုအခြေမျိုးမှာတဲ့ I give myself a moment I take a breath အဲ့ဒီအခြေမျိုးမှာတမနစ်ပဲသူ့ကိုယ်သူချိန်ပေးပြီးတော့ဝင်နေထွက်လေလေ
ရှူလိုက်တယ်အသက်ရှူလိုက်တယ်သူကိုယ်သူအချိန်ပြီးတော့တစ်ချိန်ပဲအသက်ရှူလိုက်တယ် and I tell myself it's all right အသက်လည်းရှူလည်းရှူပြီးတော့အချိန်နဲ့တိတ်မဆိုးသေးပါဘူးငါရင်ဆိုင်နိုင်သေးတယ်ဆိုပြီးတော့သူ့ကိုယ်သူအားပေးနိုင်တဲ့စိတ်ပေါ်လာတယ်တဲ့ဆိုလိုတာကကိုယ့်ဟာကိုယ်တရားတရားဖြစ်တယ်ကိုယ့်ဟာကိုယ်ယုံကြည်တယ်ကိုယ့်လုံငန်းကိုယုံကြည်တယ်ဆိုတာသူများပြောတဲ့အခါမှာအများကြီးကကိုယ်ကိုဝေဖန်တယ်ဆိုရင်စိတ်ကဟိုးဘက်ဒီဘက်ဒီလိုရိမ့်ရိမ့်တယ်အဲ့လိုရိမ့်ရိမ့်တဲ့အခါမှာဗာလိတရိယာမှာတော့ဆိုတော့ဝင်လေထွက်လေဖြစ်ချက်တရိယာမှာ give yourself a moment and take a breath အဲ့ဒါဝင်လေထွက်လေရှူလိုက်ရောစိတ်ကပြောင်းသွားတယ် emotion ပြောင်းသွားတာအခြေအနေကမပြောင်းသေးဘူးဒါပေမဲ့စိတ်ခံစားမှုကပြောင်းသွားတယ်ပြဿနာဘာမှမဖြေရှင်းရသေးဘူးဒါပေမဲ့ကိုယ့်ကိုယုံကြည်တဲ့စိတ်ကပို့ပြီးတော့တက်လာတယ်။ဘာဖြစ်လို့လဲဆိုတော့ဝင်လေထွက်လေကိုကြည်လိုက်လို့ I feel the ground beneath my feet and steady myself. ကိုယ့်ရဲ့ခြေထောက်အောက်မှာမြေကြီးရှိနေတဲ့အဲ့မြေကြီးခြေထောက်ကမြေကြီးနဲ့ထိထားတယ်ဆိုအဲ့မြေထိထားတာထိထားတဲ့အရာသာကိုခံစားရတယ်။ဒီနေ့အပြင်ပြောမယ်ဆိုရင်အခြေခံရှိသေးတယ်ထောက်တရားရှိသေးတယ်ထောက်တရားရှိတယ်ဆိုတဲ့အတွေ့ပြန်ဝင်လာတယ်အဲ့တော့ဒါပါဆိုလိုတာတော့ဆိုတော့ကိုယ့်ကိုအားပေးနိုင်ဖို့အတွက်ဝင်လေထွက်လေမမေ့နဲ့ဝင်လေထွက်လေမေ့တဲ့လူကြတော့ကိုယ့်ဟာကိုအားပေးနိုင်တဲ့တတိတရားတွေမဖြစ်ပဲရှိတတ်တယ်အဲ့ကြောင့်လှုပ်လှုပ်တဲ့အခါမှာဘာလှုပ်ပဲလှုပ်လို့စိတ်ညစ်လာပြီဆိုရင်ဝင်လေထွက်လေကြည့်ပြပါအနည်းဆုံးဝင်လေထွက်လေကောင်းကောင်းလေးတစ်ချက်ရှူပြပါ take a breath အခုတရားထိုင်နေတယ်တရားနာပေးတဲ့ဝင်လေ slow and deep breathing ဝင်လေထွက်လေချက်ချင်းနာတစ်ချက်ရှူလိုက်ပါNow the chair. Now the chair. When you try to don't chat shooter, the seaweed and man is shooting it. Sagab Joni and Ella shooting it. Come on in Ella shooting it. Hello, shoot champion. Quit emotion. Go up. Jambiro Kaimia on loading it. Steady load.And I start to notice the here and now. အဲ့လိုအသက်ရှူတဲ့အခါကျတော့ပြစ္ဆုတ်ပံအချိန်လေးရှိရဲဆိုတာပြစ္ဆုတ်ပံအချိန်ရှိတယ်ဆိုတာကိုသတိထားမိတယ်။မဟုတ်ရင်အသက်ရှူတာကိုမေ့သွားရင်ပေါ့အာနာပါနာကိုမေ့သွားရင်ဝင်နေထွက်လေကိုသတိမထားမိအတိတ်ထဲမှာနေမြုပ်နေမယ်အတိတ်ကပြီးသွားပြီဒါမဲ့ကိုကအတိတ်ပြီးခွင့်မပေးဘူးအတိတ်ကကျော်သွားကျော်လွန်သွားပြီသူ့ကိုကျော်လွန်ခွင့်မပေးဘူးဘသူကတော့ဖြင့်လွန်ခဲ့တဲ့၅နှစ်ကငါ့ကိုဘာပြောတယ်ပြန်ပြီးတော့အတိတ်ပြန်ဖို့တယ်ဘာဖြစ်လို့တော့ဆိုတော့စိတ်ကအတိတ်ရဲ့လောင်အိမ်ထဲမှာမိနေတာလေ။ဘာဖြစ်လို့အတိတ်ကိုတွေးတာတော့အတိတ်နဲ့ပတ်သက်တဲ့ emotion ကိုကိုက healing မလုပ်ရသေးလို့မကုစားရသေးလို့အဲ့ဒီအကြောင်းတရားတော့ဟိုအရှိကြီးပေါ့နော်အဲ့ဒီကတော့ဒီနေ့ညအချက်မပြောအချက်ပြောချင်တာကတော့ဝင်နေထွက်လေကြည့်ရဆိုရင် here and nowပစ္စုပန်ခဏပစ္စုပန်အချိန်ကိုတတိထားမိတယ်
ပြိဿုပန်အချိန်ကိုသတိထားမိတဲ့အချိန်မှာအော်ဒီမှာငါ့ချက်ထောက်ကမြေနဲ့ထိနေတယ်မဟာစီရိတ်တာမှာစင်ကြံလျှောက်တာသင်ပေးရင်ကလေးတွေလမ်းလျှောက်တာသင်ပေးရသလိုပဲကြွားတယ်ခြားတယ်လှမ်းတယ်ဘာဖြစ်လို့တော့လူတွေကခြေလမ်းတိုင်းခြေလမ်းတိုင်းကိုခြေလမ်းတော်လေအမှုမဲ့မှပဲခြေလမ်းတော်တယ်ခြေလမ်းတဲ့ခြေလမ်းနေတဲ့အခိုက်အတန့်မှာ positive emotion ရှိတယ်ဆိုတာကိုသတိမထားမိဘူးပြိဿုပန်အချိန်ရှိနေတယ်ဆိုတာလည်းသတိမထားမိဘူးဘာစိတ်ကရှေ့ကိုရောက်နေလေအဲ့ဒါမလို့ရသေးဘူးဘာလဲလို့ရမယ်ဘာလဲလို့ရမယ်မလို့ရသေးတဲ့ဟာတွေပဲတွေးတာအနာဂတ်အတွက်ပဲတွေးအနာဂတ်ပဲတွေးအနာဂတ်ပဲတွေးတဲ့ခါကျတော့စိတ်ဖြစ်စီမှုစိတ်သောကစိုးရိမ်မှုအဲ့ဒါတွေပဲရှိမှာပေါ့အတိတ်ကိုပြန်ပြီးတော့ပြုကျင်လို့မရတဲ့အတိတ်ကိုပြန်ပြီးတော့တွေးတယ်အတိတ်အကြောင်းပြန်ပြီးတော့တွေးတယ်ဆိုရင်နောင်တရဆဲတွေပဲဖြစ်မှာပေါ့အမှန်မှန်စားပါတဲ့အတိတ်ကိုတော့တော်ပါကိုပြန်ယူလို့မရတော့တာလေပြန်ယူလို့မရတော့တဲ့အတိတ်ကိုပြန်ပြီးတော့တမြင့်မြင့်နဲ့တွေးနေရင်ဒါလည်းပဲဒုက္ခတို့နောင်တမှုတို့အဲ့ဒါပဲဖြစ်စီတာပေါ့အတိတ်ကအတိတ်ကိုဒီပြစ္ဆုတ်ပံအထိဆွဲခေါ်လို့မရဘူးမရောက်သေးတဲ့အနာဂတ်ထဲမှာကိုကသွားပြီးတော့နေခြင်းလည်းပဲကိုဈေးကြီးကြီးပေးရမယ်တရားတန်တဲ့စုကိုတထောင်တန်ပေးပြီးတော့ဝယ်သလိုပဲတထောင်တန်တဲ့ပြစ္ဆုတ်ပံကိုတရားတန်တဲ့အနာဂတ်အတွက်ကိုလဲလိုက်ဒီစာဝင်ရတာပြစ္ဆုတ်ပံအနေထားမှာကိုပြုပြင်ပြောင်းလဲနိုင်စရာရှိတယ်ဘာပြုပြင်ခြင်းလဲကိုကိုပြုပြင်ခြင်းတာလားစီးပွားရေးပြုပြင်ခြင်းတာလားတိုင်းပြည်ပြုပြင်နေတာလားတငယ်ချင်းတွေကူညီနေတာပဲချိန်မှာလုံနိုင်တော့ပြစ္ဆုတ်ပံချိန်မှာပဲလုံနိုင်တယ်အတိတ်မှာလည်းမလုံနိုင်ဘူးအနာဂတ်မှာလည်းမလုံနိုင်အဲ့လိုပြစ္ဆုတ်ပံတဲ့တဲ့မှာစိတ်ရှိစိတ်ဒီငြိမ်းတဲ့ပုဂ္ဂိုလ်ဟာတဲ့ My thoughts begin to settle my mind begins to clear ရောက်ရခန့်နေတဲ့အတွေးတွေစတင်ပြီးတော့ငြိမ်သက်လာတယ်အတွေးတွေစပြီးတော့ကြည်လင်လာတယ်အဲ့ဒါနဲ့ဒီကလေးကသူဘာပြော I am peace တဲ့ဒီစာအုပ်ရဲ့ခေါင်းစဉ်တဲ့ I am peace ငါငြိမ်းချမ်းမှုငြိမ်းချမ်းမှုနဲ့ငါနဲ့ခွဲလို့မရတော့အဲ့ငြိမ်းချမ်းမှုဘယ်နေရာမှာရတော့ပြစ္ဆုတ်ပံအခြေမှရပါတယ်တဲ့အတိတ်ကငြိမ်းချမ်းမှုကိုပြန်ရှာလို့ရပါမလားမရဘူးတဲ့မရောက်သေးတဲ့အနာဂတ်စီမှာငြိမ်းချမ်းမှုသွားပြီးတော့တည်ဆောက်လို့ရမလားဒါကြောင့်တစ္ဆာလေးပါးအနေနဲ့ဆိုရင်မြတ်စွာဘုရားကနံပါတ်၁ပြစ္ဆုတ်ပံခဏမှာရှိတဲ့ပြစ္ဆုတ်ပံအနေအချိန်မှာရှိတဲ့ပြဿနာကိုအတိမတ်ပြုလိုက်ပါအဲ့ဒါကိုဒုက္ခတစ္ဆာလို့ခေါ်တယ်ဒုက္ခကိုသိတာသိပဲဆိုင်ကွာတည်ရဆိုတာပြဿနာကိုတည်တာပြဿနာကိုနားလဲတာတိုင်းပြည်နေနဲ့ဘာပြဿနာရင်ဆိုင်နေရတော့အဖွဲ့အစည်းနေနဲ့ဘာပြဿနာရင်ဆိုင်နေရတော့ကုမ္ပဏီနေနဲ့ဘာပြဿနာရင်ဆိုင်နေရတော့မိသားစုနေနဲ့ဘာပြဿနာရင်ဆိုင်တာပြည်စုပန်တဲ့မှာရှိတယ်ပြဿနာကိုအတိမတ်ပြုလိုက်ပါအဲ့လိုကြည့်ရခါကျတော့ I can watchMy worries gently pop and disappear. I let things go. အဲ့လိုပြစ္ဆုတ်ပံတဲ့တဲ့မှာရှိတဲ့ဝင်နေထွက်တွေကိုကြည့်နေတယ်။ပြစ္ဆုတ်ပံတဲ့တဲ့မှာဖြစ်တဲ့အတွေးတွေကိုကြည့်နေတယ်ဆိုရင်အတွေးတွေသူပေါ်လာပြီးတော့ပျောက်သွားတယ်။ပေါ်လာပြီးတော့ပျောက်သွားဆိုတာကိုမြင်နိုင်တယ်။ I can watch my worries gently pop and disappear.စိတ်ဖိစီးမှုတွေပေါ်လာတာကိုမြင်တယ်ကြောက်သွားတာကိုလည်းမြင်တယ်ကိုစိတ်ဖိစီးမှုဖြစ်လာပြီဆိုရင် stress ဖြစ်လာပြီဆိုရင်စိတ်ဖိစီးမှုဒ
ီစိတ်ပြီးစုဘယ်တော့မှမပြတ်တော့တဲ့ဘယ်တော့မှဟိုမပြောင်းလဲမဲ့အနေထားမျိုးစိတ်ထဲမှာခံစားရတယ်စိတ်ထဲမှာအဲ့လိုခံစားရတယ်ဒါကြောင့်ကိုယ့်အကူဩအရင်တော့လည်းဖြစ်ဘူးတယ်စိတ်ပြီးစုဆိုတာအဲ့တော့လည်းဖြည့်ရှင်းနိုင်ကြတဲ့ကြောင်းသွားပြီအချိန်တန်တို့ကြောင်းသွားတယ်ကိုယ့်အကူအဲ့ဒီလိုတတိပေးနိုင် remind လုပ်နိုင်နေဆိုရင်ပေါ့အပြောင်းလဲလေးရှိတယ်အဲ့လို remind လုပ်နိုင်နေဆိုရင်ကိုတွေ့ကြုံနေရတဲ့စိတ်ဖြစ်စီမှုသူ့ရဲ့အင်အားယော့သွားတယ်သူ့မှာရှိတဲ့အဲ့ဒီစိတ်ဖြစ်စီမှုမှာရှိတဲ့လက်နက်ကိုလက်နက်တစ်ဝက်လောက်ပေါ်ဖြုတ်ဖြစ်တယ်ပြောင်းလဲတယ်ဆိုတာကိုပါဠိလိုအနိစ္စလို့ခေါ်တယ်အနိစ္စလို့ပြောရင်လူကနုပြူရာနေပြီးတော့အိုမင်းသွားတာကိုပဲအနိစ္စလို့မြင်တယ်။အသက်ရှင်နေအရာနေပြီးတော့တည်သွားတာကိုပဲအနိစ္စလို့ထင်တယ်။အမှန်ကတော့အနိစ္စဆိုတော့ပြောင်းလဲတာပြော change လို့ပြောတာ။အနိစ္စဆိုတော့ change ဒီနေ့နေမကောင်းလို့ဆေးရုံရောက်နေတဲ့လူနာတွေဆရာဝန်ကပြောမယ်ဒီဆေးလေးတောက်ပါပြန်ကောင်းလာလိမ့်မယ်နေမကောင်းတဲ့အနေထားနေပြီးတော့ပြောင်းလဲသွားမယ်ပြန်နေကောင်းလာမယ်လို့ဆရာဝန်ကပြောတာ။ဘာနေရာမှနေပြောနိုင်တော့အနေစာဆိုတဲ့ပြောင်းလဲမှုနေရာမှနေပြောနိုင်တယ်။နေကောင်းနေတယ်လို့တတိထားတော့နာမစည်းစေနဲ့ဝမ်းမချုပ်စေနဲ့အေးရမဖြစ်စေနဲ့ဘာဖြစ်လို့တော့နေကောင်းတာနေပြီးတော့နေမကောင်းတာဖြစ်နေတယ်ပြောင်းလဲနိုင်တယ်။ဒီပြောင်းလဲမှုအစိုးရနဲ့အကောင်အကောင်းနဲ့ဆိုဘယ်ဘက်ကိုသွားသွားခွင့်ပေးမှာတော့ is our choice တို့အများရဲ့ရွေးချယ်မှုပါစုပေါင်းပြီးတော့ရွေးချယ်တယ်ဒီနေ့တရားလာနာတဲ့ဖေးတက်ကတပြည့်ပြည့် of emotion emotion အရေးကြီးတယ်ဒီဟာကိုစုပေါင်းယုံကြည်ပြီးတော့တရားလာနာကြတယ်အဲ့လိုယုံကြည်လို့များများများလာရင်emotion အကြောင်းနားလည်တဲ့ပုဂ္ဂိုလ်တွေကိုကလေးကဆပြီးတော့ရှိလာတယ်။ကိုယ့်ရဲ့ emotion ကိုကိုယ်ကင်တွယ်နေတဲ့ပုဂ္ဂိုလ်ဆိုရင်နေရာတိုင်းမှာနေရာတိုင်းမှာအောင်မြင်တယ်။ဒါကြောင့် emotion intelligence emotion အကြောင်းကိုဘယ်လိုကင်တွယ်ရမယ်ဆိုတဲ့ဒီစာအုပ်ကို multinational corporate နိုင်ငံကကုမ္ပဏီကြီးတွေကဒါလက်ဆွဲသုံးတာ။သင်တန်းတွေလည်းပေးတယ်။ဒါကြောင့်မြန်မာနိုင်ငံမှာကုမ္ပဏီကြီးတွေအသင်းကြီးတွေအစိုးရဌာနတွေဒီလိုစိတ်ခံစားမှုနည်းအောင်နော် stress management စိတ်ဖြစ်မှုနည်းအောင်သင်တန်းတွေပေးစေချင်တယ်ကုလသမဂ္ဂဌာနချုပ်ဝိပဿနာအသင်းရှိတယ်တရားထိုင်တဲ့အသင်းရှိတယ်နစ်စင်နစ်စင်ဗုဒ္ဓံနဲ့ကျင်းပါတယ်ဗုဒ္ဓံနဲ့ကျင်းပါတယ်ဘုံအဲ့မှာတရားတော်ဟောရခါကျတော့ကုလသမဂ္ဂဆိုတာတကဘာလုံးအပြဿနာတွေကိုယူလာပြီးတော့ဆွေးနွေးတဲ့နေရာဒါကြောင့်ဒုက္ခတွေ့ချင်ရင်ကုလသမဂ္ဂကိုလာရမယ်ကုလသမဂ္ဂမှာလာပြီးတော့တာဝန်ထမ်းဆောင်တဲ့ပုဂ္ဂိုလ်တွေဒီမှာဒုက္ခရှိတယ်ဆိုတာကိုစိတ်ထဲမှာကိုယ့်အကိုသတိပေးထားပါနေတိုင်းနေတိုင်းသတိပေးထားပါအဲ့လိုကိုယ့်အကိုသတိပေးထားတဲ့ဆိုရင်ဒုက္ခနဲ့တကယ်ကြုံရတဲ့အခါမှာစိတ်ပြီးစီးမှုကြုံရတဲ့အခါမှာကို panic မဖြစ်တော့ panic မဖြစ်ရင်မှန်တမှန်ပြီးပြီးစကားပြောရနေရမှာချိန်ဆမှုရှိတယ်ယဉ်ကျေးမှုရှိတယ်ဒေါသမထွက်ဘူးဒေါသထွက်တယ်ဆိုရင် you lost it ရှုပ်ဒေါသထွက်ရင်ရှုပ် interview ပေးတဲ့အခါမှာ journalist တွေတွေ့တဲ့အခါမှာဒေါသနဲ့ပြောတဲ့သံမှကြီးနဲ့ယတနာကိုဒေါသနဲ့မပြောဘဲနဲ့အေးစေးဖြည့်ရှင်းသွားတဲ့သံမှကြီးနဲ့ရောအေးစေးဖြည့်ရှင်းတဲ့သံမှကြီးပဲလူတွေက impress ဖို့ဖြစ်တယ်ပို့ပြီးတော့ထင်ကြည့်ပါကြောဆိုတော့သူ့မှာ emotion management ကောင်းလို့အိမ်မှာလည်းဒီတိုင်းပါပဲကလေးငယ်လေးတွေနဲ့စကားပြောတဲ့ခါမှာဘုံမမေးကြည့်
ဒီမှာသားတို့ခမီးတို့ဟိုမျက်နှာနှမျိုးရှိတယ်ပြုံးနေမျက်နှာဘယ်လိုနေတော့သူတို့မေးကြည့်တယ်မဲတဲ့မျက်နှာဘယ်လိုနေတော့ဒီမျက်နှာနှမျိုးပဲရှိတယ်ကျောင်းနဲ့ပြန်ရောက်အိမ်ပြန်ရောက်တဲ့အခါမှာမမီတက်ဒီနဲ့တွေ့တဲ့အခါဖေဖေမေမေနဲ့တွေ့တဲ့အခါမှာဖေဖေမေမေတို့ပယ်မျက်နှာတော့ကလေးကပြောတယ်ဖေးကအိမ်ပြောင်းလာပြီးတော့ဟိုအဲဆူတယ်တဲ့နောက်အမေနဲ့ရန်ဖြစ်တယ်တဲ့တချို့ကလေးတွေအဲ့ဒါပြောကြဒါမူလရန်ကလေးလေးဒီ emotion ဒီစိတ်ခံစားမှုသူတို့ခံစားနိုင်တယ်သူတို့မရှင်းပြနိုင်ဘူးဒါမဲ့သူတို့ခံစားနိုင်တယ် IQ ကနောက်မှလာတာ EQ ကရှေ့ဆုံးမှလာတာကြောက်လို့ငိုတဲ့ကလေးလေးတစ်နှစ်သားကလေးလေးနှစ်နှစ်သားကလေးအဲ့ကလေးလေးကိုအမေကပွေပြီးတော့အားပေးလိုက်ရင်အမေပြောတာသူဘာမှနားမလဲဘူးဒါပေမဲ့သူတိတ်သွားတယ်ဘာလို့တိတ်သွားအောင်ဆိုတော့ emotional relationship ရှိတယ်အမေကသူ့အားပေးနေတယ်မကြောက်နဲ့ဆိုပြီးတော့ပြောတာကို तू နားလေတယ်စကားလုံးနဲ့ပြောတာမဟုတ်ဘူး it's not in many words အဲ့လိုပြောတာကလေးငိုတော့ဒီတိုင်းပဲပြစ်ထားတယ်ဒီတိုင်းပဲပြစ်ထားရင်အဲ့ဒီကလေးလစ်လူရှုခံရတဲ့ခါကျတော့နောက်ပိုင်းကျရင်သူ့အမေနဲ့တခါတခါသူကဆက်ဆံလို့ relate လုပ်လို့ရမယ်ဟိုဆက်သွယ်လို့ရမယ်တခါတခါကျတော့ဆက်သွယ်လို့မရဘူးသူ့အမေရဲ့ခံစားချက်ကိုသူမခံစားနိုင်ဘူးပါကျန်ဆိုသူကလိလူရှုခံရတာ။လိလူရှုခံတဲ့ကလေးကအားငယ်တယ်။စိတ်ထားလိုက်ပဲခက်ထန်သွားတယ်။ Cold and rigid အဲ့လိုဖြစ်သွားတယ်။ဒါကြောင့်လုပ်ငန်းခွင်မှာလူတိုင်းလူတိုင်းအလုပ်သွားရမယ်ဆိုရင်လတ်တာဖလာလေးတွေဝတ်သွားတယ်။အဲ့ဒီဟာအရေးကြီးသလို the beauty of emotion ထားလည်းအရေးကြီးတယ်ကိုယ့်ကိုယုံကြည်တဲ့ဟာရယ်နောက်ပြီးတော့ကရုဏာတရားရယ်ဒီနှစ်ခုရွေးပြီးတော့အောင်ပြောတာအမှန်တော့နံပါတ်1 the beauty of emotion သောပနာစေတဲ့ကတော့တတိတရားပဲ mindfulness ရတိစာအုပ်ရဲ့ခေါင်းစဉ်ပါပဲ a book of mindfulness တတိတရားပဲအဲ့ဒီလိုသူရဲ့အတွေ့အကြုံခေါင်းထဲဝင်လာလိုက်ကြံပြောင်းသွားလဲအဲ့လိုမြင်တဲ့ခါဆိုဩဒီ negative အတွေးတွေ negative emotion တွေလည်းအမြဲတမ်းမနေပါဘူးအဲ့လိုမြင်တဲ့ခါဆိုအားတက်သွားတယ်အဲ့လိုအားတက်သွားတော့ I can say what I feel inside out loud အဲ့ဒီချိန်မှာစိတ်ထဲမှာခံစားရတဲ့ဟာကိုအပြင်မှာကြည်ကြည်သူပြောပြရဲတယ်ဒီနေ့ပြောမှဆိုသူမှသူကိုသူယုံကြည်ဟာအရင်ကိုမြင့်ပါသူကသူတို့ကိုသူတို့ယုံကြည်မှုရှိတဲ့ကလေးကဘာပဲပြောမေးလို့မရဘူးနာမည်တော့မေးလို့မရဘူးစိတ်ခံစားမှုတော့မေးလို့မရဘူးအဲဒါကြောင့်ဟိုတဲ့ကလေးတွေသူတို့မေးကြည့်တဲ့အခါမှာစိတ်ထဲမှာဘလို့ဖြစ်တော့အဲ့ပြောရတဲ့ကလေးကိုအဲ့ကလေးကအရင်အခြေအနေကောင်းတယ်သူပြောတဲ့ဟာကအကြောက်တရားအကြောင်းပြောတာတော့မှသူစိတ်ဆိုးတဲ့အကြောင်းပြောတာတော့မှအဲ့ဒီပြောတဲ့ဟာကိုကိုကသွားပြီးတော့မပိတ်ပင်နဲ့ဟာဒီလိုပြောအောင်မလားရိုင်းနေဆိုပြီးတော့သွားမပိတ်ပင်နဲ့သူပြောတာကိုနားထောင်ပေးပါသူရဲ့စိတ်ထဲမှာပါနာကျင်မှုတွေရှိနေတော့အဲ့ဒီနာကျင်မှုကနေပြီးတော့နာကြည့်မှုမဖြစ်အောင်သူ့ကိုကိုကဘာလို့မှ attention ပေးရမယ်ဒီ attention ကိုလည်းပဲတတိလို့ခေါ်ပါတယ် so mindfulness is another beauty of emotionI know myself that this out ထဲမှာအခုအချိန်မှာကိုအတွေ့အကိုပြန်ပြီးတော့သိပြီ I can share kindness with other ဒီကလေးကမှသူများအပေါ်မှာကျင်နာနိုင်တဲ့ကလေးဖြစ်မှာအခုသူ့ရဲ့ emotion ကိုသူသိပြီးတော့သူသိပြီးတော့သူကင်တွယ်နေတဲ့ခါကျတော့ emotion management လုပ်နေတဲ့ခါကျတော့တခြားလူပေါ်မှာမေတ္တာထားတာသူထားနိုင်တယ်ကောင်းမောင်းတာသူများကိုလမ်းပေးရင်
ငါနောက်မချောင်းနေမကဘူး तू လည်းပဲလွယ်ရောက်လွယ်ခီးရောက်တယ်ငါလည်းလွယ်ခီးရောက်တယ်အဲ့လိုသူ့ကို तू confidence ရှိဖို့အဲ့လိုမဟုတ်ဘဲနဲ့ကောင်းမောင်းတဲ့ခါမှာသူများတွေကိုလမ်းပေးရင်ငါနောက်ကျရင်မဟုတ်ဘဲကဟုတ်ဘဲလိမ့်လဲဟုတ်ဘဲလိမ့်ဝင်ရမလားဒီဘက်လိမ့်ဝင်ရမလားနောက်ဆုံးတော့မြင်းဖြူဖို့တက်တယ်တက်မောင်းတယ်ဒီပုဂ္ဂိုလ်ကသူများအပေါ်မှာကျင်နာမှုမပေးနိုင်ဘူး။နောက်မှလာတဲ့ကာတန်နှစ်တန်းလုံးကိုသူကပိတ်ထားတယ်ရှေ့နေပြီ။ဘာဖြစ်လို့တုန်းဆိုတော့အဲ့ဒီချိန်မှာသူ့ရဲ့ဝါရီသူ့ရဲ့စိုးရိမ်မှုသူ့ရဲ့ဒုက္ခသူ့ရဲ့စိတ်ဖြစ်စီမှု stress ဖြစ်နေမှသူမသိဘူး။ဒီနေ့အောင်ပြောမယ်ဆိုစိတ်ဓာတ်နုပတနာအတိတ်မရှိသေးဘူးစိတ်ဓာတ်ဥပဒနာအချင်းမရှိသေးဘူးအဲ့လိုရှိတဲ့ပုဂ္ဂိုလ်ကြတော့ I can share kindness with other သူများနဲ့ကျင်နာမှုသူများပေါ်မှာကျင်နာနိုင်တယ်ကျင်နာမှု share လုပ်နိုင်တယ် I make a difference အခြေအနေပြောင်းလဲအောင်လုပ်နိုင်တယ်တချို့ကြတော့မထူးပါဘူးကွာသူများလည်းဒီလိုပဲလမ်းပေါ်မှာခွန်တွေထွေးတာပဲငါလည်းထွေးလိုက်သူများဒီလိုပဲပြစ်တာပဲငါလည်းပြစ်လိုက်အမိုက်ပုံးရှာပြီးတော့အမိုက်ထက်ပြစ်မဲ့စားသူများဒီလိုပဲပြစ်တာငါလည်းဒီလိုပဲလိုက်လို့တော့ confident မရှိတော့ဘူးအပြောင်းလဲလုံနိုင်နေဆိုတာယုံကြည်မှုမရှိတော့ယုံကြည်မှုမရှိတော့ဒါကြောင့်ယုံကြည်မှုတဲ့အရေးကြီးတယ်ဘုံ၅ပါးတရားနေစတာယုံကြည်မှုနေစတာသူတို့ကောင်းဥစ္စာ9ပါးယုံကြည်မှုတရားနေစတာအကုန်လုံးတရားနေစတာအရေးကြီးလို့နော်အင်းဒရီ၅ပါးတရားနေစတာတောပနာစေတသိက်25ပါးတရားကနေစပါတယ်အဲ့လိုဖြစ်လဲကိုယ့်ကိုယုံကြည်တဲ့ပုဂ္ဂိုလ်မှာဘေးကအလှပတွေလည်းမြင်နေတယ်လူတွေအလှပမြင်လာဘသူကတော့ဖြစ်ဘယ်လိုကောင်းလဲဘယ်လိုဆိုဘယ်လိုကောင်းလဲသူမှချွင်းချက်ရှိတဲ့အချိန်ကိုယ့်ကိုလာပြီးတော့ဝေဖန်နေတဲ့အချိန်တော့မှဟုတ်တယ်ဒီပုဂ္ဂိုလ်ဒီအချိန်မှာငါလာဝေဖန်ဒါပေမဲ့ तू ကဘာကောင်းတာလည်းလုပ်ထားတယ်ဘာကောင်းတာလည်းလုပ်ထားတယ်အဲ့ယုံကြည်မြတ်စွာဘုရားကလူသားတွေပေါ်မှာယုံကြည်တယ်ဘယ်လောက်ထိမြင့်မအောင်ဆိုတော့သူ့ကိုတလောက်အထိသူ့ပေါ်မှာတလောက်အထိမိုက်မဲတဲ့နောက်ရှက်တဲ့ရှင်တေဝတ္ထအရှင်တေဝတ္ထရဲ့ ability သူ့ရဲ့စွမ်းရည်ကိုမြတ်စွာဘုရားယုံကြည်တယ်အခုနေတော့သူမပြောင်းလဲနိုင်တယ်နည်းနည်းလောက်သူပြောင်းလဲနိုင်ရင်ဥပမာနောင်တလေးရမယ်ဆိုရင်သူခံစားမဲ့ဒုက္ခနဲ့ပါအဲ့ဒါကြောင့်မြတ်စွာဘုရားကအမြဲတမ်းအစဉ်သိမ့်ဖြစ်အောင်သူ့ကိုသူလှုပ်ထားတယ်အရှင်တေဝတ္တကပြန်လုံးလုံးမူခါနေတွေ့ကျင်တယ်မြတ်စွာဘုရားဖူးကျင်တယ်ဆိုတာမြတ်စွာဘုရားချက်ချင်းအစဉ်သိမ့်ရှိမြတ်စွာဘုရားမြင်လည်းမြင်ပြီးရောတောင်းပန်တယ်ကောင်းတဲ့စိတ်လေးအနှဲငယ်ဝင်သွားတယ်အဲ့ဒါကြောင့်အခုသူခံစားနေရတယ်ငရေသူခံစားနေရတယ်ဒုက္ခတာနောက်ဆုံးဒုက္ခပဲအဲ့နောက်ပိုင်းမှာဖះပွင့်ပွင့်မပွင့်ပဲသူ့အတူပြစ်စေကဗုဒ္ဓဖြစ်ပြီးတော့သူနိဗ္ဗာန်ရလူသားတွေရဲ့စွမ်းရည်ကိုယုံကြည်တယ်မြတ်စွာဘုရားတလောက်ထိယုံကြည်တယ်ယုံကြည်အဲ့တော့ဘုမုံနိုင်ချာမှာမြန်မာတခါတွေဟိုဆရာဝန်တွေတခါတခါဟောတယ်အများကြီးလဲစာကြိုးစားခဲ့ရပြီမြန်မာနိုင်ငံမှာဆရာဝန်ဖြစ်အောင်အင်ဂျင်နီယာဖြစ်အောင်အကောင့်တန့်ဖြစ်အောင်နောက်နိုင်ငံခြားမှာပညာဆက်တင်ပြီးတော့အလုပ်တွေကောင်းရှိတဲ့အိမ်ကြီးတွေလည်းအကြီးတယ်ဒီလိုအဆန်းအယားပြည့်စုံတဲ့အချိန်ခြားမှာဒီနေ့ဒီနေ့ကိုပစားကနေထွက်လာတဲ့စကားစကလုံးကညီးတံပဲညီးတွားတံပဲရှိတယ်ဆိုရင် emotion ပြဿနာရှိတယ်
တချို့ကဟိုစိတ်ညစ်လာပြီဆိုတော့ပမာပြည်တိုင်းပမာပြည်ဒီတိုင်းဒီတိုင်းပဲပမာပြည်မြန်မာပြည်လုံးဝမပြောင်းလဲနိုင်တဲ့အနေအထားမျိုးပြောတဲ့ပုဂ္ဂိုလ်အ ਨੇ ချင်းရှိတယ်အများကြီးတော့မဟုတ်အဲ့လိုဖြစ်ရင်အဲ့ပုဂ္ဂိုလ်တွေဘာလို့လုံးဆိုတော့သူတို့မှာ negative emotion ဖြစ်နေတယ်အတိတ်မှာနေနေတယ်အဲ့ဒီဟာလေးသိဖို့လိုအပ်တယ်အဲ့ဒီဟာလေးသိပြီးတော့ဒီပြစ္ဆုတ်ပံအခြေအနေထားကိုရောက်အောင်ငွေလေထွက်တယ်တစ်ချက်တစ်ချက်ကြည့်ပြီးတော့ပြစ္ဆုတ်ပံအခိုက်အတန့်ကိုရောက်အောင်စိတ်ကိုပြန်ပြီးတော့ဆွဲခေါ်နိုင်ခဲ့ရင်အဲ့ဒီ negative emotion ကိုကျော်လွှားနိုင်ပြီ negative emotion ကိုကျော်လွှားနိုင်ရတဲ့နိုင်ချားနေပြီးတော့မြန်မာပြည်ကိုပြန်ကြည့်ရင်မြန်မာပြည်မှာအလှပါတွေအများကြီးတွေ့လိမ့်မယ်မြန်မာပြည်မှာမြေပြည်တွင်းမှာနေတဲ့လူတွေချင်းချင်းနဲ့ဒီတိုင်းပါပဲဒီတိုင်းဘလို့ပဲညီညီဘလို့ပဲစီရင်စရာတဲ့ statistics တွေဘလို့ပဲပြောပြောဘဝကဘုံမုံတို့စာသင်သားတွေနေနေတော့အမှလေဟိုကိုကိုရင်လေးတွေယဟန်တို့နေစာသင်အဆိုင်သားတွေတော့မှဆုံးခံတဲ့အရင်ကတည်းကအများကြီးလွယ်အရင်ကတည်းကအများကြီးတွေ့ဒီနေ့အမင်းပြောမယ်ဆိုရင်ဟိုဆွန်းလောင်းနိုင်တဲ့တကားတွေအများကြီးပို့များလာအဲ့တော့အဲ့ဒီအကောင့်တွေကိုမြင်ပြီးတော့အဲ့ဒီအကောင့်ကိုအခြေခံပြီးယုံကြည်မှုအပြည့်နဲ့နောက်ပြီးတော့တိုင်းပြည်ကိုရောမိသားစုကိုရောတနာကျင်တာတဲ့ကရုဏာစိတ်နဲ့လှုပ်တယ်ဆိုရင်စီးပွားရေးလှုပ်တဲ့ပုဂ္ဂိုလ်ကလည်းပဲတစ်ချိန်တည်းမှာသူကတိုင်းပြည့်ပြည့်ပုဂ္ဂိုလ်ဖြစ်သွားတယ်။စာရေးတဲ့ပုဂ္ဂိုလ်ကလည်းပဲတစ်ချိန်တည်းမှာတိုင်းပြည့်ပြည့်ပုဂ္ဂိုလ်ဖြစ်သွားတယ်။ကိုကလောင်ကနေထွက်တဲ့ဟာ negative စာသားတွေထွက်တာလား positive စာသားတွေထွက်တာလားကိုယ့်ကိုသိတယ်။ကိုယ့်ကိုသိတယ်အဲ့တော့နောက်ဆုံးတစ်ခုအနေနဲ့စိတ်ခံစားမှုအလားပြောချင်တာတော့ဒီကရုဏာအကြောင်းပြောတာပါပဲဒါကတော့နည်းနည်းလေးအကျွေးတင်တယ်အရင်က sympathy နဲ့ empathy အကြောင်း sympathy နဲ့ empathy အကြောင်းအရင်တော့ဘုံဘုံဟောတယ်ဒါမှမဟုတ်ခွဲခွဲပြပြဟောမထားဘူး Facebook ပေါ်မှာတက်ပြီးတော့မေးတဲ့ပုဂ္ဂိုလ်လည်းများတယ်တချို့ခတိကယဟန်တော်တွေ messenger နဲ့တဆင့်နောက်ပြီး email နဲ့တဆင့်ထပ်ပြီးတော့မေးထားရလည်းရှိတယ်ဒီနေ့တော့ဘုံဘုံထားလေးလေ့လာလာတယ်ဒါတော့ Harvard Tech သူကနေထုတ်တဲ့ emotional intelligent empathy တဲ့ empathy ကြောင့်တကရုဏာကိုချင်းစာရတဲ့သူကပိုများတယ်ဒီလာခဏလေးမှာအော်ဆွဲတက်ကသူက PhD ဘီခဏီကျောင်းသားတစ်ယောက်နဲ့ဘုံဘုံတွေ့ခဲ့သူကတော့ empathy အကြောင်း PhD လုပ်တယ် empathy အကြောင်းသူတရားလာထိုင်တယ်အများန်တရားလာတယ်ဘုံကမေးကြည့်တယ် empathy နဲ့ sympathy ဟိုအင်္ဂလိပ်စကားဘယ်လိုလုပ်သုံးလို့ရှင်းပြရတဲ့ရှင်းပြဟိုရောထွေးတာဒါဘာမှအထူးဆန်းမဟုတ်ဘူးတဲ့အင်္ဂလိပ်လူမျိုးကိုယ်တိုင်ရောထွေးပြီးတော့သုံးတယ်sympathy တော့မယ်ညာ empathy တော့နဲ့ empathy တော့မယ် sympathy ဒါဖြင့်အများစုကဘယ်လိုသုံးတာဆိုအများစုသုံးတာကတော့ sympathy ဆိုရင်လူတယောက်ကပိုက်နာတာကိုကနားလဲပေးတယ်ဒါ sympathy မသူနားလဲတာကိုကိုနားလဲတဲ့အစားကိုခံစားပြန်ပြီးတော့သူနားလဲအောင်ဆေးတွေရှာပေးတယ်ဟိုဆရာဝန်တွေခေါ်ပေးတယ်ဆေးအောင်ပို့ပေးတယ်အဲ့လောက်ထိလုပ်တဲ့ပုံစံဒါကြောင့်တော့ empathy သူတို့ပြောတာကsympathize လုပ်တယ်ဆိုရင်အရင်ကြီးဒုက္ခခံစားနေရတဲ့လူအရင်ကြီးမသိတာကဲဟုတ်ပါတယ်ဟိုဟိုအခုတော့မရှိတော့ဘူးတရုတ်တန်စီမန်လေးကတရုတ်တန်စီဈေးဝယ်တဲ့ဟိုင်လေဒေါက်တာဆက်ကမ်လေးစန်ဒီဆိုင်တို့ပြောရတာတရုတ်တန်စီကဖြစ်ပြတယ်ဆိုခါတရံစားတွေ့တဲ့ခါကျတော့တနာလို့
အကျွေလေးဖြစ်ချင်တယ်အဲ့ဒါစမသိပဲ empathy ဖြစ်တယ်ဆိုရင်တော့ empathy အဲ့ထဲမြင်တာဟုတ် empathy ဖြစ်တယ်ဆိုရင်တော့သူပါကြောင်ပရောင်စားဖြစ်နေတယ်စိတ်မြစ်ကပါလို့အဲ့စိတ်မြစ်ကိုဘယ်လိုလုပ်ပြီးတော့ဟိုရှာတွေ့ပြီးသူပြဿနာဖြေရှင်းနေပေးနိုင်မှာတော့အဲ့လောက်တည်းတွေ့တယ်အဲ့ဒါကြတော့ empathyမြန်မာလိုတော့ဘလို့ဘာသာပြန်နေမသိတရားဟုတ်ပဲအုံနောက်ပိုင်းဆိုင်ရာလေးလာတဲ့ပုဂ္ဂိုလ်တွေအုံနောက်နဲ့တရားထန်နေတာနဲ့တွဲပြီးလေးလာတဲ့ပုဂ္ဂိုလ်တွေသူများနေမကောင်းတာကိုနားလည်ပြီးတော့သူနားချင်နေဆိုပြီးစကားမများဘူးနားလည်ပြီးတယ်အဲ့သူအလုတ်နောက်ကြားလဲကိစ္စမရှိသူနေမကောင်းလို့အဲ့ဒါမျိုးက sympathy မရှိဘူးကိုချင်းစာ empathy ဆိုတာကတော့သူနေမကောင်းတာနေကောင်းပါလို့ပြရမှာတော့စုပြုတ်ပို့ပေးရမလားအဲဗီတာမင်ပို့ပေးရမလားအဲစားစရာတောက်အားရှိတဲ့စားစရာပို့ပေးရမလားဆရာဝန်စီပို့ပေးရမလားအဲ့လိုတကယ်လက်တွေ့လုပ်တယ်အဲ့ဒါကြတော့ empathy ဒါတွေဟာလှပတဲ့စိတ်ခံစားမှုထဲမှာပါတယ်ဒီနေ့အပြင်ပြောမယ်ဆိုရင်သစ္စာ၄ပါးကလက်တွေ့ကြတဲ့တရားပြဿနာချောင်းပြောပြီဆိုရင်ပြဿနာဖြေရှင်းနည်းကိုပါတခါတည်းပေးဒုက္ခချောင်းပြောရင်ဒုက္ခနည်းအောင်ဥပမာကရုဏာတရား compassion တို့မုဒိတာတရားဟိကောင်းတာတွေတွေးပြီးတော့ rejoice ဖြစ်တဲ့ဟာဒီမိုက်တော်နိုင်အီစားဆိုရင်ဒီလိုပဲဆိုင်ဆရာဘွားနဲ့နှစ်ပေါင်းမြောက်များစွာထိတ်ပိုင်းမှာယတ္တိနာနိုင်ငံအဲ့ဒီအတိုင်းပြန်တွေးပြီးတော့ကိုယ်ကိုမုဒိတာဖြစ်နိုင်ရင်တခြားလူတွေအောင်မြင်မှုကိုလက်ခံဖို့အတွက်ဝန်မလေးတော့ကိုယ့်ရဲ့အောင်မြင်မှုကိုမေ့ပြီးတော့မုဒိတာမဖြစ်မိရင်ပီတိမဖြစ်မိရင်ကိုယ့်စီမံဒီလှပတဲ့ emotion လှပတဲ့စိတ်ခံစားမှုသူပြည့်စုံ emotion မရှိဘူးဆိုရင်ဘေးကလူတွေအောင်မြင်နေတာဘေးကစာရေးဆရာတွေအောင်မြင်နေတာစိတ်ထဲမှာကိုကကြေဝင်တတ်တယ် jealousy ဝင်တတ်တယ်အားငယ်တတ်တယ်ပေါ့အားငယ်တတ်တယ်ဒါကြောင့်ဒေါပနစေတသိက်25မျိုးထဲမှာကရုဏာမုဒိတာဆိုတဲ့အပ္ပမညာအတိုင်းဒါမဲ့ဒီ capacity နည်းပြပြ capacity လုံးဝမကုန်နိုင်မကုန်နိုင်တဲ့ emotion တစ်ခုရှိတယ်အဲ့ဒါကတော့ကရုဏာနဲ့မုဒိတာဒုက္ခကိုကြည်ပြီးတော့ဖြစ်ပေါ်လာတဲ့အင်အားအဲ့ဒါကရုဏာအောင်မြင်မှုကိုကြည်ပြီးတော့ဖြစ်ပေါ်လာတဲ့မုဒိတာကိုယ်တွေလည်းဖြစ်တယ်သူများတို့လည်းဖြစ်တယ်အဲ့လိုဖြစ်တယ်ဖြစ်နိုင်တဲ့ပုဂ္ဂိုလ်သူတို့ဖြင့်ကိုယ်နဲ့မတည့်တဲ့လူရဲ့ဒုက္ခရောမှာမျှပြီးတော့ခံစားပေးနိုင်တဲ့ပုဂ္ဂိုလ်ကိုယ်ကိုဝေဖန်မှုတဲ့လူတွေရဲ့အကောင်းတွေကိုမြင်တတ်တဲ့ပုဂ္ဂိုလ်ဆိုရင်သူတို့ရဲ့ the beauty of emotion စိတ်ခံစားမှုလားကဒီပန်းလေးလို့မညှို့တတ်တော့ဘူးမညှို့တတ်တော့အပ္ပမညာလို့ခေါ်တယ်အပိဓမ္မာဒီဓမ္မယုံမှာတော့ဒီဟာတွေအမြဲတမ်းနေစဉ်လိုလိုလေ့လာနေတဲ့နေရာပါပဲ။ဒါကြောင့်အချင်းချုံးလိုက်တဲ့အချင်းဒီညနေအချင်းချုံးမယ်ဆိုရင်တော့နေ့တိုင်းနေ့တိုင်းအဲ့ရနေထအဲ့ရနေနိုးလာပြီဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်ကိုအလှမပြေနိုင်သေးတာတော့မှ emotion အလှစိတ်ခံစားမှုလားပြင်လို့မရဘူးလားပြင်လို့ရတယ်မနေ့ကမိကပ်တွေလိမ့်ထားတာခုရေဆေးဖြစ်ရတယ်ရေချိုးဖြစ်တော့ပါသွားတယ်ဒါပေမဲ့ဒီနှလုံးသားထဲမှာရှိတဲ့ emotion အလှရေချိုးလိုက်တာရေထဲပါသွားလားပါမသွားဘူးအ
အဲ့ဒီနှလုံးသားရဲ့အလှ emotion အလှစိတ်ခံစားမှုရဲ့အလှမညာနဲ့ပြည့်စုံပြီးတော့နေစဉ်ဘဝမှာမိမိအကျိုးသူရပါအကျိုးထိုးရိပ်ထိုးရိပ်သေဘိုးနိုင်ကြသောပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပါစေ။